အားလုံးပဲမင်္ဂလာပါကျွန်တော်ဒီရက်ပိုင်းအတွင်းမှာပေါ့နော်ဒါကျွန်တော်တို့ channel အနေနဲ့ဆိုရင်ဒါ view the truth ဆိုပြီးတော့ဒီ program လေးတစ်ခုလုပ်ဖြစ်တယ်ပေါ့နော်ဒီ program မှာပါတဲ့အကြောင်းအရာတွေကတော့ဒါအာနာရှင်ရဲ့ဒါလုပ်နေကြဖြစ်တဲ့အငြင်းတန်းသူတို့တုံးဆွဲခဲ့ကြတဲ့လက်နက်တစ်ခုပွဲတုံးပြုခဲ့ကြတဲ့ဒါစိတ်သက်စစ်စင်ရေးတွေအကြောင်းပေါ့နော်စိတ်သက်စစ်စင်ဟိုမှာသူကဒါ misinformation နဲ့ hate speech ဆိုပြီးတော့အဲဒီလိုမျိုးအမုန်းစကားတွေအဲပြီးရင်ဒါတဲ့အချက်လက်အမှားတွေပေးပြီးတော့ဒီစစ်တပ်စစ်ပြင်ကိုသူတို့လုတ်ခဲ့ကြတာပေါ့လေအဲကျွန်တော်တို့ကိုယ်တိုင်လည်းအဲဒီစစ်တပ်ထဲကနေပြီးတော့ CDM လုတ်လာပြီးတဲ့အချိန်မှာပေါ့နော်ဘာလို့တောင်မှဒီစစ်တပ်စစ်ပြင်လုတ်ခံထားရလဲဆိုတာကိုကျွန်တော်တို့အဲမြေဝါထင်တင်ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဟာတွေရှိတယ်ပေါ့နော်ရှိရဆိုတာကျွန်တော်တို့ကိုယ်တိုင်အဲတိုင်းသားနေမြေတွေကိုသွားတဲ့ခါကျရင်အဲကျွန်တော်တို့ရဲ့အသက်အန္တရာယ်ဆုံးရှုံးမလားဆိုတဲ့အတွေးတွေဒါမျိုးပုံစံမျိုးတွေကြောက်ရွံ့ထိတ်လန့်ခဲ့ရတာရှိတယ်ပေါ့နော်ဒါတွေကကျွန်တော်တို့ကိုဒါခုနလိုပေါ့နော်ဒါစစ်တပ်စစ်ပြင်လုတ်ထားတာဖြစ်တယ်အဲအဓိကတော့အဲဒီလိုမျိုးလှုပ်ထားပြီးလို့ကျွန်တော်တို့ကိုအုပ်ချုပ်ခဲ့တာနှစ်ပေါင်းများစွာကြာခဲ့ပြီဗျာအဲအဲကြောင့်ဒါ hate speech တွေဆိုရင်ပြောမယ်ဆိုရင်ဒါကျွန်တော်တို့အတိုင်းသားတွေနဲ့ကျွန်တော်တို့နဲ့ဂျားထဲမှာသိခွဲတာတွေလုပ်တယ်အတိုင်းသားတွေဆိုရင်ဒါအတိုင်းသားတော်လိုင်းအဖွဲ့တွေဆိုရင်အဖြတ်မှောက်လုပ်ငန်းတွေလုပ်တယ်အပြင်ကျွန်တော်တို့ဒီစစ်တပ်ဘက်ကပေါ့နော်အစစ်တပ်ကိုထောက်ခံတဲ့သူတွေပဲဖြစ်ဖြစ်စစ်တပ်ဘက်ကပဲဖြစ်ဖြစ်အတိုင်းသားတော်လိုင်းနေမြေတွေကိုရောက်သွားမယ်ဆိုရင်အတိုင်းသားတော်လိုင်းတပ်ဖွဲ့တွေကပေါ့နော်အဲဒီလူတွေကိုအပြောက်ရှင်းပြစ်တာမျိုးအသက်ရှင်ခွင့်မပေးတာမျိုးအဲဒါမျိုးပုံစံမျိုးတွေလုပ်မယ်ဆိုပြီးတော့သူတို့တွေဝါရမိုင်းတိုက်ခဲ့တာတွေရှိတယ်ပေါ့နော်အဲနောက်တစ်ခုကဒါဘာသာရေးနဲ့ပတ်သက်မယ်ဆိုရင်လည်းဘာသာရေးနဲ့ပတ်သက်ပြီးတော့သူတို့တစ်ခုခုမကြည်လည်ဘူးဆိုရင်ဘာသာရေးနဲ့လှည့်ပြီးတော့ရန်တိုက်ပေးတာမျိုးတွေသိခွဲပေးတာမျိုးတွေပေါ့နော်အဓိကတော့ဒါ hate speech အမုန်းတရားတွေဒါရိုက်သွင်းခဲ့ကြတာရှိတယ်အဲနောက်ဆုံးကိုယ်ကိုပြောမယ်ဆိုတာအမေစုပေါ့အမေစုကိုသူတို့တွေမရှင်နိုင်ဘူးအမေစုနဲ့ပတ်သက်လို့အဲသူတို့တွေဒါမကြိုက်ဘူးအဲပြင်ဒီအမေစုအပေါ်မှာသူတို့တွေမကြည်ပြူဘူးဆိုတဲ့အခါမှာသူတို့လိုလူတွေအကုန်လုံးအမေစုကိုမုန်းတီးအောင်ဆိုပြီးတော့ဒါဘာသာရေးနဲ့လှည့်ပြီးတိုက်ပီးခဲ့တာရှိတယ်အဲ့ဒါဘာလဲဆိုတော့ဒါအမေစုကမွတ်စလင်ဘာသာဝင်တွေကိုဘာဖြစ်တယ်ညာဒီလိုမျိုးပုံစံမျိုးတွေလုပ်ခဲ့တာရှိတယ်ပေါ့နော်အဲပြီးတော့အမေစုလက်ထက်ရောက်သွားပြီဆိုရင်ဘာလုပ်မလဲအဲပြီးရင်အမေစုကဗုဒ္ဓဘာသာကိုတန်ဖိုးမထားဘူးဒါအစ္စလမ်ဘာသာဆိုရင်ဘယ်လိုမျိုးဒါသူ့ရဲ့စပွဲပေါ်မှာတော့ဘယ်လိုမျိုးတင်တယ်အဲသူ့ရဲ့ခန်းစည်းလိုက်ကဘယ်လိုလုပ်တယ်အဲ့လိုပုံစံမျိုးတွေပေါ့နော်အဲပြီးရင်အထွတ်မြတ်ထားတဲ့နေရာတွေမှာအစ္စလမ်ဘာသာတွေရဲ့အမှတ်အသားတွေထားတယ်ဗုဒ္ဓဘာသာတွေရဲ့အမှတ်အသားတွေဆိုရင်ဒါအောက်ခြေမှာထားတယ်ဆိုတော့ပုံစံမျိုးတွေနဲ့လှည့်ပြီးရန်တိုက်တာမျိုးတွေရှိတယ်ပေါ့နော်ဒါဆိုရင်ဒါအမုန်းတရားနဲ့ပတ်သက်ပြီးတော့ဒါသူတို့ရဲ့ hate speech နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိတ်တဲ့စစ်စင်လောက်တာဖြစ်တယ်အဲပြီးရင်ဒါ misinformation တွေဆိုရင်ဒါအခုရက်ထက်မှလောလောလတ်ဖြစ်သွားတဲ့အရာတွေရှိတယ်ပေါ့နော်ဒါကတော့ဒါကျွန်တော်တို့ကာကွယ်ရေးဝန်ကြီးဦးရင်မွေရဲ့မိသားစုတွေကိုဒါစစ်တပ်ကနန်းနှင်းနှဲမှာပေါ့နော်အဲဒီလိုမျိုးတွေရဲရဲဆက်ဆက်လုတ်လိုက်တယ်ပေါ့နော်ဘာတက်နိုင်သေးလဲပေါ့နော်အခုဆိုရင်ဥယျံမော်ဆိုရင်ပြတောက်နေလောက်ပြီဆိုတော့ပုံစံမျိုးတွေပေါ့နော်အဓိကတော့သတင်းအချက်လက်အမှားတွေနဲ့ကျွန်တော်တို့ကိုစိတ်သက်စစ်စင်လုတ်တာတွေရှိတယ်အဲနောက်တစ်ခုကဒါကျွန်တော်တို့ဒါအဲတစ်ခုခုဆိုရင်ဗျာဟိုသူတို့တွေဒါတုံးလို့ရတဲ့နီလန်းမျိုးစုံကနေတုံးပြီးတော့သတင်းအချက်လက်အမှားတွေကျွန်တော်တို့ပေးတယ်ပေါ့နော်အဲဒါကျွန်တော်သိတာဆိုရင်ဒါလည်းပါလေအဲစီးပွားရေးပိတ်ဆို့တာဒုမမှုပါတော့အဲတရားစာတာပေါ်တဲ့အတိုင်းပြေတော့အဲဒီလိုမျိုးပုံစံမျိုးတွေလုပ်ပြီးတော့ဒါကျွန်တော်တို့ကိုဘယ်နိုင်ငံကပဲဖြစ်ဖြစ်စီးပွားရေးပိတ်ဆို့နေစေအောင်တော့ကျွန်တော်တို့နိုင်ငံကဘာမှဖြစ်မှာမဟုတ်ဘူးဆိုတဲ့ပုံစံမျိုးတွေကျွန်တော်တို့သတင်းချက်လက်အမှားတွေပေးတယ်ပေါ့နော်ပြီးရင်ဒါဒီလောက်ကြီးထိဒါမြောက်လိုင်းစစ်တပ်ကနေရာအနှံ့မှာနိုင်ငံအနှံ့မှာအရှုံးနေနဲ့ရင်ဆိုင်နေရတယ်ဆိုရင်တော့မှပဲသူကသူ့ရဲ့နေမြေအဝန်းဝိုင်းနေထဲမှာသူကခုနလိုပေါ့နော်စုကာရေးတိကန်ပြိုင်ပွဲတွေဒါကျင်းပခိုင်းတာမျိုးတွေအားစားပြိုင်ပွဲတွေကျင်းပခိုင်းတာမျိုးတွေဒါမျိုးတွေလုပ်တယ်အဓိကတော့သူတက်သားတွေသူမိသားစုတွေပေါ့နော်သူရဲ့စစ်သားမိသားစုတွေကအမြဲတမ်းအေးအေးဆေးဆေးဖြစ်နေတယ်ငါတို့တွေဒီလိုတောင်မှကျင်းပနိုင်တယ်ငါတို့တွေအမြဲတမ်းမှနိုင်နေတယ်အခုဖြစ်နေတဲ့စစ်ပွဲတွေရဲ့အချက်လက်ကိုဖုံးပြချင်တယ်ပေါ့နော်အဲအဲကြောင့်မလို့ဒီနေ့အချက်လက်အမှားတွေဒါဖြန့်နေပေါ့နော်အဲပြီးတော့ကျတော့ဒါနောက်ဆုံးကုန်ကုန်ပြောရမယ်ဆိုရင်ကပားအဆင့်30ကျော်ကြီးပါဆိုတဲ့စစ်တက်ဆိုပြီးတော့မှသူတို့တွေအဲလောက်ခဲ့ကြတာရှိတယ်ပေါ့နော်ဒါတွေကလည်းမှန်တယ်ပြောရင်တော့ဒါဒီနေ့အချက်လက်အမှားတွေဖန်တီးပြီးတော့ကျွန်တော်တို့တော်လန်ပြည်သူတွေအဲ့ပြင်ကျွန်တော်တို့တွေအားလုံးကိုပေါ့နော်အဲစိတ်သက်စစ်စင်လှုပ်ခဲ့တာဖြစ်တယ်ဒီလိုမျိုးလှုပ်ခဲ့တဲ့ဟာကိုကျွန်တော်နှစ်ပေါင်းများစွာခံစားခဲ့ကြရတယ်အဲအခုလိုမျိုးဒါအသိဉာဏ်တွေပွင့်လင်းလာတယ်အဲပြင်ဒါကဘာကြီးကရွာတစ်ခွဲဖြစ်လာပြီဆိုတဲ့အခါကြမှသာကျွန်တော်တို့တွေဘလောက်တောင်မှစိတ်သက်စစ်စင်လှုပ်ခံခဲ့ရသလဲဆိုတဲ့ဟာကိုကျွန်တော်တို့ပြန်ပြီးတော့သတိထားမိလာတယ်အဲဒါကြောင့်မလို့လဲကျွန်တော်ထွက်လာပြီးတဲ့အချိန်မှာဒီစိတ်သက်စစ်စင်နဲ့ဆိုင်တဲ့ဟာမျိုးတွေပေါ့နော်စစ်တက်ထက်ကလှုပ်တဲ့အမှုအကျင့်တွေအလေးထားတွေဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိတ်သက်စစ်စင်ပြန်လှုပ်ရမယ်အဲစစ်တပ်ကဝါရဖြန့်တာမှန်သမျှကိုငါတို့အမှန်တရားတွေပြန်ပြီးတော့ပြန်အောင်လုပ်ရမယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ဒီ channel ကိုလုပ်ဖြစ်ခဲ့တာဖြစ်တယ်ပေါ့နော်အဲ့တော့အဲဒီ channel ထဲမှာပါတယ်ခုနကကျွန်တော်ပြောတဲ့ Beyond the Truth ဆိုတဲ့ program လေးရလေဒီဟာတွေကိုရည်ရွယ်ပြီးတော့လုပ်တာဖြစ်တယ်အဓိကတော့ကျွန်တော်ပြည်သူတွေကျွန်တော်တော်လိုင်းတက်ဖွဲ့တွေအားလုံးကဒီဥစ္စာတွေကနေလွတ်မြောက်ပြီးတော့ပေါ့နော်အဲစစ်တပ်ကလွတ်ခဲ့တဲ့ဒီဝါရမိုင်းတွေစိတ်သက်စစ်စင်ရေးတွေအဲအဲထဲမှာပါတဲ့ဒါ misinformation တွေပြီးရင် hate speech တွေဒ
ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုဘလုံးမလှုပ်လို့မရတော့အောင်ဆိုတဲ့ရည်ရွယ်ချက်နဲ့သူတို့လှုပ်သမျှဟာတွေကိုကျွန်တော်တို့ကပြန်ပြီးတော့ဒါအဖြစ်မှန်တွေကိုဖော်ထုတ်ပေးနေတာဖြစ်တယ်ပေါ့နော်ဒါမှလည်းကျွန်တော်ကဒီခေတ်ဆက်ဆက်ကျွန်တော်တို့ကိုနှစ်ပေါင်းများစွာပေါ့နော်သူတို့လှုပ်ချင်တိုင်းလှုပ်ခွင့်ရခဲ့တဲ့အခြေအနေတစ်ခုကနေကြော်လွန်ပြီးတော့တကယ်အမှန်တရားတွေကိုကိုယ့်ရဲ့ကိုယ်ပိုင်စဉ်းစားဉာဏ်တွေးခေါ်နိုင်မှုတွေနဲ့စဉ်းစားတွေးခေါ်ပြီးဆုံးဖြတ်နိုင်တဲ့လွတ်လွတ်လပ်လပ်ကျွန်တော်တို့ရဲ့ဘဝတွေရရှိစေမှာဖြစ်တယ်အဲဒါကြောင့်မလို့ဒီလိုမျိုးဟာတွေကိုနောက်ထပ်ပေါ့နော်ကျွန်တော်တို့ရဲ့အုံနောက်တွေတင်းကုတ်မခံရအောင်ကျွန်တော်တို့ရဲ့အုံနောက်တွေ brain wash အလုံးမခံရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်ဒီလိုမျိုးလုပ်ခဲ့တာဖြစ်တယ်။ဒါကြောင့်ဒီအာနာရှင်ရဲ့ကိစ္စဆက်အသုံးပြုခဲ့တဲ့ဒါနှစ်ပေါင်းများစွာအသုံးပြုခဲ့တဲ့လက်နက်တစ်ဖွဲ့ဖြစ်ခဲ့တဲ့ဒီစိတ်သက်စစ်စင်ရေးတွေပေါ့နော်စိတ်သက်စစ်စင်မှာပါဝင်နေတဲ့အခုဆိုရင်ဒါ misinformation တွေ hate speech တွေကနေပြီးတော့ကျွန်တော်တွေကလွတ်မြောက်ပြီးတော့ကိုယ်ပိုင်လွတ်လပ်တဲ့စဉ်းစားတွေးခေါ်နိုင်တဲ့လွတ်လပ်တဲ့ဘဝမျိုးကိုရဖို့အတွက်ကိုကျွန်တော်ဒီစီစဉ်လေးကိုပြုလုပ်ခဲ့ခြင်းဖြစ်ပါတယ်ဗျ။အားလုံးပဲကျေးဇူးတင်ပါတယ်။